မာနှစ်နိုင်ငံခင်မီငါးလုပ်ငန်းဖွံ့ဖြိုးရေးဆောင်စီမံကိန်းတည်ထောင်ရန်နဲ့ငါးမွေးမြူရေးနည်းပညာဆိုင်ရာပူးပေါင်းဆောင်ရွက်ရေးတို့အတွက်တနနိုင်ငံညွှန်ကြားရေးမှူးချုပ်အဆင့်ဆွေးနွေးပွဲတရက်ကိုပြုလုပ်ခဲ့တယ်လို့သိရပါတယ်။အဒီအစီအဝေးကိုယမန်နေ့ဩဂုတ်လ30ရက်နေ့ကဗီဒီယိုကွန်ဖရင့်စင်စနစ်ဖြင့်ဆွေးနွေးခဲ့ကြတာဖြစ်ပြီးဆွေးနွေးပွဲကိုတရုတ်ပြည်သူသမ္မတနိုင်ငံစိုက်ပျိုးရေးနဲ့ကျင်းလည်ရေးအောင်ဝင်ကြီးဌာနဒုတိယညွှန်ကြားရေးမှူးချုပ်နဲ့မြန်မာနိုင်ငံဘက်ကစီမံကိန်းဦးစီးဌာနရဲ့ညွှန်ကြားရေးမှူးချုပ်အပါအဝင်နှစ်နိုင်ငံတန်ရုံးတာဝန်ရှိသူတွေတက်ရောက်ခဲ့ကြတယ်လို့ဆိုပါတယ်။ငါးလုပ်ငန်းဖွံ့ဖြိုးရေးဆောင်တည်ထောင်ဖို့တရုတ်မြန်မာနှစ်နိုင်ငံဆွေးနွေးရမှာခင်မီငါးလုပ်ငန်းဖွံ့ဖြိုးရေးဆောင်စီမံကိန်းတည်ထောင်ရန်အပါအဝင်ငါးပစွန်တောက်ဖောက်လုပ်ငန်းတွေမှာပူးပေါင်းဆောင်ရွက်တာတဘာဝငါးမျိုးစိတ်ဆိုင်ရာသူတေသနာတွေပူးပေါင်းဆောင်ရွက်တာနဲ့ငါးမွေးမြူရေးနည်းပညာဆိုင်ရာပူးပေါင်းဆောင်ရွက်တာတွေကိုဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။ဒါအပြင်စိုက်ပျိုးရေးလုပ်ငန်းဖွံ့ဖြိုးတိုးတက်စေဖို့နိုင်ငံပူးပေါင်းဆောင်ရွက်မှုပိုပိုအားကောင်းလာစေရန်စိုက်ပျိုးရေးသိပ္ပံဆိုင်ရာသူတေသနာစီမံကိန်းတွေပူးတွဲအကောင်အထည်ဖော်ဆောင်ရွက်ရန်နဲ့အပူပိုင်းဒေသတည်နှံဆိုင်ရာစိုက်ပျိုးရေးနည်းပညာတွေစမ်းသပ်ရန်အတွက်လည်းဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။တရုတ်မြန်မာတက္ကသိုလ်များအကြားတရိတ်ဆန်အာဟာရဗေဒတရိတ်ဆန်ယောဂါကောက်ွယ်ထိန်းချုပ်ရေးနှင့်တရိတ်ဆန်တားဆက်ခြင်းဆိုင်ရာသုတေသနများပူးပေါင်းဆောင်ရွက်ခြင်းစီဝနည်းပညာနှင့်မျိုးပီစာဆိုင်ရာနိုင်ငံတကာအဆင့်မြင့်သုတေသနဗဟိုဌာနတည်ထောင်ခြင်းစတဲ့ဆွေးနွေးချက်များကိုအပြန်အလှန်ဆွေးနွေးခဲ့ကြတယ်လို့သိရပါတယ်ရှင်။